အားလုံးပဲမင်္ဂလာပါခင်ဗျာစိတ်ဝင်စားဖို့အကြောင်းအရာများစွာကိုတင်ဆက်ပေးနေတဲ့ရွှေ Family ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဗမာခေါချုပ်ဆရာတော်ဖျားကြီးဒေါက်တာနန္ဒမန္လာဘိဝန္ဒရဲ့ထေရုပတိကိုတင်ဆက်ပေးမှာဖြစ်ပါတယ်အစီအစဉ်လေးကိုမစတင်မီကျွန်တော်ရဲ့ Channel လေးကို Facebook ကနေကြည့် Like and Follow YouTube ကနေကြည့် Like and Subscribe လုပ်ခဲ့ပေးကြဖို့တောင်းဆိုရပါတယ်ခင်ဗျာအမခေါ်ချုပ်ဆရာတော်ဒေါက်တာအနန္ဒမလာပြီးကွန်းသားသည့်အဘိဓမ္မာကျွမ်းကျင်သူမြန်မာနိုင်ငံသားယဟန်တော်တစ်ပါးဖြစ်ပါတယ်။မဟာသူဗုဒ္ဓယုံကျောင်းတတ်ဤဦးစီးပဒါနနာယကဆရာတော်ဖြစ်ပြီးတိရကုဗုဒ္ဓတက္ကသိုလ်ဤပါမောက္ခချုပ်ပညာဘူမိတက္ကသိုလ်ဤသဘာပတိလည်းဖြစ်ပါတယ်။အဘိဓဇမဟာရထကုရုနှင့်အကမဟာပဏိတဘွဲတစိတ်တော်များဆက်ကခံရသူဆရာတော်သည်2018ခုနှစ်မှစတင်ကမြန်မာနိုင်ငံ၏ဒုတိယအကြီးဆုံးတန်ခါကိုင်းဖြစ်သည့်ရွှေကျင်နိကာယ၏ဥပဥက္ကဋ္ဌဒွဲ့ဖက်သာသနာပိုင်မဟာနာယကတာဝင်ကိုထမ်းဆောင်လျက်ရှိပါတယ်ခင်ဗျာ။ဆရာတော်ဖျားကြီးထေရုပ္ပတိမြမပြည်အထက်ပိုင်းဂျီယောတရားတွင်ဖားမြင်သောဆရာတော်သည်အသက်10နှစ်အရွယ်တွင်နဝမရွှေကျင်သာသနာပိုင်စံကင်းဆရာတော်ကြီးစကိုင်းတောင်ရိုးဝိပဿနာကျောင်းသို့ရောက်ရှိပြီးအသက်13နှစ်အရွယ်ကပင်အဘိဓမ္မာစာမေးပွဲ3စင်ကိုအောင်မြင်ခဲ့ပါတယ်။အစိုးရဓမ္မစရိယာဆောင်ဝေးဘက်ကိုအသက်16နှစ်အရွယ်ကိုရင်ဘဝဖြစ်မင်းဖြည့်ဆူအောင်မြင်ခဲ့ပါတယ်။တကြတိယသာမဏေတန်း၃စင်လုံးကိုလည်းပထမအဆင့်ဖြင့်အောင်မြင်ကသာမဏေကျော်ဘွဲ့ကိုလည်းရရှိခဲ့ပါတယ်။ယဟန်၄ဝါရတွင်ဒီဒီဟင်ကနဓမ္မစရိယာဆောင်ဝေးဘက်ကို၎င်း6ဝါရတွင်တကြတိယဓမ္မစရိယာဆောင်ဝေးဘက်ကို၎င်း10ဝါရတွင်အစိုးရဓမ္မစရိယာဆောင်ဝေးဘက်ကို၎င်းပြည်စီအောင်မြင်ခဲ့သဖြင့်တဆာအဓမ္မစရိယာအရှင်လည်းဖြစ်ပါတယ်။တိရလင်္ကာနိုင်ငံမှမဟာဘွဲ့နှင့်အိန္ဒိယနိုင်ငံမှဗာဒဝဂူဘွဲ့တို့ကိုရရှိခဲ့ပြီး2005ခုနှစ်မှ2019ခုနှစ်အထိအပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာယူတက္ကသိုလ်၏ဒုတိယမြောက်ပါမောက္ခအဖြစ်တာဝန်ထမ်းဆောင်ခဲ့ပါသည်။2020ခုနှစ်တွင်ပညာဦးမီတက္ကသိုလ်ကိုစတင်အုပ်မြစ်ချခဲ့ပြီး2022ခုနှစ်မှစတင်ကတက္ကသိုလ်တဘာပတိအဖြစ်လည်းဆောင်ရွက်တော်မူပါသည်။2019ခုနှစ်မှစတင်ကကူမလာကုတုလစကိုင်းစသည့်ကလောင်အမိများဖြင့်ဓမ္မယတဆောင်းပါးများရေးသားခဲ့ပြီးဇန်ကင်ဆရာတော်၊ထွေရင်သာဆရာတော်၊တမိန်တော်ရီယာဆရာကြီးဒေါ်မာလာဤတို့၏ထေရုပ္ပတိများရေးသားပြုစုခဲ့ပါသည်။ဂျာမနီစသည့်ပြည်ပနိုင်ငံများသို့အကြိမ်များစွာတောက်ရောက်ခဲ့၍အဘိဓမ္မာသင်တန်းများပို့ချခဲ့ပြီးမြန်မာနိုင်ငံတွင်လည်းဓမ္မပညာသင်တန်းကျောင်းများတည်ဆောင်ဖွင့်လှစ်ကဓမ္မစာပေများတင်ကြားပို့ချလျက်ရှိပါသည်ခင်ဗျာ။ဆရာတော်ဖျားကြီးငေဘဝဆရာတော်လောင်းလျာကို1940ပြည့်နှစ်အလ22ရက်နေ့မြန်မာတက္ကသိုလ်1300တခုနှစ်တပေါင်းလာပြည်နေညတွင်စကိုင်းတိုင်းစင်ကူမျိုးနယ်ညောင်လေးပင်ရွာနေအဖဦးဆန်လအမိဒေါ်ခင်တို့မှဖွားမြင်တော်မူခဲ့ပါတယ်။မွေးရင်စရောက်နဲ့ကိုးရောင်မြောက်သားဖြစ်ပြီးငယ်မီမှမောင်ထွန်းတင်ဖြစ်ပါတယ်။အသက်9နှစ်အရွယ်တွင်ညောင်မင်းရွာတောင်ဘက်ရှိဘော်တော်မူကျောင်းဆရာတော်ဦးကေလာသာထံတွင်နောင်တော်များနှင့်အတူမြန်မာစာနှင့်ပါဠိစာပေအခြေခံများကိုသင်ယူခဲ့ပါသည်။ဦးကေလာသပြန်လည်တော်မူသောအခါနောင်တော်ကြီးများဖြစ်သည့်ကိုကျော်နိုင်ကိုကြီးတို့ကိုရင်ဝင့်နေသူရှင်ဝိမလာတို့နှင့်အတူ1949ခုနှစ်ဇူလိုင်လတွင်မိဘများကနောင်တော်ကြီးအရှင်နာရဒခွန်တော်ခွန်တရင်သုံးနေရစကိုင်းတောင်ကိုရှိနဝမရွှေကျင်သာသနာပိုင်စံကင်းဆရာတော်ဖျားကြီးဝိပဿနာမဟာကဏ္ဍယုံကျောင်းသို့ပို့ကစံကင်းဆရာတော်ကြီးကိုဥပိ္ပစေပြု၍ရှင်သာမဏေပြုပေးခဲ့ကြရာဘွဲတော်မှအရှင်နန္ဒမာလာဖြစ်ပါတယ်ဆရာတော်လောင်းလျာနှင့်မိဘများအပါအဝင်တက်ရှိခြင်းကြမိသားစုဝင်ကိုတို့သည်ဝိပဿနာကျောင်း၌သာသနာပေါင်းကိုဝင်ရောက်ခဲ့ကြပြီးအရှင်နန္ဒမာလာ၏နောင်တော်ကြီးအရှင်နာရထသည်လည်းရွှေကျင်နိကာယ၏ဥပဥက္ကဋ္ဌတစ်ပါးဖြစ်ရာတမိသားစုအတွင်းမှဥပဥက္ကဋ္ဌနှစ်ပါးပေါ်ထွန်းခြင်းဖြစ်ပါတယ်ရှင်သာမဏေဘုရားအသက်73နှစ်အရွယ်တွင်စံကင်းဆရာတော်ကြီးခွင့်ပြုခြင်းဖြင့်နောင်တော်အရှင်နာရဒထံမှအဘိဓမ္မာသင်္ချိုကိုပိုင်းကိုတဝါတွင်အတွင်သင်ကြားကအဘိဓမ္မာဆောင်ဝေးဘက်3စင်ကိုဖြည့်ဆူအောင်မြင်ခဲ့ပါသည်ပထမငယ်တန်းနှင့်ပထမလက်တန်းကိုအသက်16နှစ်အရွယ်တွင်တနည်းထိအောင်မြင်ခဲ့ပြီးပထမကြီးတန်းကိုအသက်15နှစ်အရွယ်တွင်အောင်မြင်ခဲ့ပါသည်တကြတိယဒါမနီကျော်ဆောင်ဝေးဘက်ပထမအစင်ကိုအသက်16နှစ်တွင်၎င်းဒုတိယအစင်ကို19နှစ်တွင်၎င်းတတိယအစင်ကို19နှစ်တွင်၎င်းအစင်တစ်ကြီးဖြစ်မင်းအောင်မြင်ခဲ့ပြီးတကြတိယသာသနာလင်္ကာရသာမဏေကျော်ဘွဲ့ကိုရရှိကရှင်နန္ဒမာလာလင်္ကာရဖြစ်လာခဲ့ပါတယ်။အသက်16နှစ်အရွယ်တွင်ပါဠိတက္ကသိုလ်ဓမ္မစရိယာဆောင်ဝေးစာချတန်းကိုကျမ်းကြီး3ချက်ဂုံလူ2ချက်စုစုပေါင်း5ချက်အောင်မြင်ခဲ့ကသာသနာ့တက်စသီတိပဝရဓမ္မစရိယာဘွဲ့ကိုရရှိခဲ့သဖြင့်မန္တလေးမြို့မဟာဝိဒုရယုံတိုက်သည့်ရှိဇယမင်းတိကျောင်းတွင်ဝိနည်းမဟာဝက္ကပါဠိအင်္ဂုတ္တရပါဠိဓမ္မပဒအထက္ကရာတို့ကိုကိုရင်ဘွားဖြစ်မင်းပို့ချခဲ့ပါတယ်။1958ခုနှစ်ဇွန်လ1ရက်နေ့တွင်
နောင်တော်များဖြစ်သည့်အရှင်နာထထအရှင်ဝိမလအရှင်ညာနပလအရှင်ဥဒ္ဒတအရှင်ကဏ္ဍသာရတို့နှင့်အတူရင်းဆောင်၆ပါးစုပေါင်းကစံကင်းဆရာတော်ကြီးချီးမြှင့်သောညောင်လေးပင်ရွာမှအဖို့ညူများကိုဒိဗ္ဗရသည့်ဘောရင်ကူရအမည်ကိုအခြေခံ၍မဟာသူဘောတိုင်ဝန်ကျောင်း၌ကိုစကိုင်းတောင်ရိုး၌ပင်တည်ဆောင်ခဲ့ပြီးစာချအဖြစ်တာဝန်ယူခဲ့ပါသည်။ယဟန်ဘဝရှိပိုင်းနှင့်များ1959ခုနှစ်ဧပြီလ22ရက်နေ့တွင်မဟာသူဘောတိုင်ဝန်ကျောင်း၌ရှိသာသနာ့မြင့်စုရေးတိန်တော်၌ဇန်ကင်းဆရာတော်ကြီးကိုဥပစေပြု၍မန္တလေးမြို့ဆိုင်းနိုင်ရနေဥတာတဲ့နှင့်ဒေါ်ကျင်မိသားစုတို့မှပြစ်စရာနှုတ်ကားကိုခံယူကမြင့်မြတ်သောယဟန်ဘဝသို့ရောက်ရှိခဲ့ပါသည်။ထိုနှစ်အတွင်းမှာပင်ဇေဒီယင်္ဂနာဓမ္မစရိယစာသင်တန်းကိုဖြည့်ဆို့အောင်မြင်ခဲ့ရာအရှင်နန္ဒမာလာလင်္ကာရာဘိဝန္ဒဖြစ်လာခဲ့သောလေအရှင်နန္ဒမာလာဘိဝန္ဒဦးရေသာခေါ်ဝေါ်အသုံးပြုခဲ့ကြပါသည်။ဇေဒီယင်္ဂနာစာချတန်းကိုယဟန်လေးဘဝရတွင်ဖြည့်ဆို့အောင်မြင်ခဲ့သဖြင့်ဇေဒီယင်္ဂနာပရိယတ္တိသာသနာဟိတဓမ္မစရိယဘွဲကိုရရှိခဲ့ပါသည်။တကြတိယဓမ္မတရိယစာသင်တန်းကိုယဟန်သုံးဝါရတွင်၎င်းစာချတန်းကို6ဝါရတွင်၎င်းဖြည့်ဆို့အောင်မြင်ခဲ့ပြီးနန္ဒမာလာဘိဝန္ဒပရိယတ္တိသာသနာဟိတဓမ္မစရိယဘွဲကိုရရှိခဲ့ပါသည်။1964ခုနှစ်တွင်အစိုးရဓမ္မစရိယပါဠိပါရဂူရန်ပါစိတ်ရာတိပါဠိအထကတာကိုဖြည့်ဆို့အောင်မြင်ခဲ့သဖြင့်သာသနာတက်စဓမ္မစရိယဝိနည်းပါဠိပါရဂူဘွဲကိုရရှိခဲ့ပြီးအစိုးရဓမ္မစရိယစာမှုဘွဲမှကျန်ရှိနေသောကျမ်းများအနက်အင်္ဂုတ္တရနိကေပါဠိအထကတာကို1964ခုနှစ်တွင်၎င်းတဉ္ဇုတ္တနိကေပါဠိအထကတာကို1969ခုနှစ်တွင်၎င်းအပိဓမ္မာဝိပင်္ဂတိပါဠိအထကတာကို1968ခုနှစ်တွင်၎င်းအောင်မြင်ခဲ့သဖြင့်ပါဠိတက္ကသီလသာသနာတ္တစတိကြီးဘဝရဓမ္မစရိယအသေးသည့်ထက်မှန်ရရှိခဲ့ပါသည်။တချက်တိယစာချတန်းဂေဇက်ထွက်အပြီးတွင်ကဘာဤကုံမီစပူရီပါကျောင်းဆောင်၌တိပိတကပါဠိမြန်မာအပိဓာန်ကျမ်းပြူအဖြစ်တစ်နှစ်ခန့်ဆောင်ရွက်ခဲ့ပါသည်။ထို့သူဆောင်ရွက်နေစဉ်ကျမ်းပြူဆရာတော်အရှင်ဇဏကာပိဝန္ဒထံ၌အင်္ဂလိပ်စာကိုသင်ယူခဲ့ပါသည်။1964ခုနှစ်တွင်နောင်တော်အရှင်ဝိမလပိဝန္ဒနှင့်အရှင်ကဏ္ဍသာရတို့မှလူဝန်သေးသဖြင့်မဟာသူဘောတိုင်ဝန်ကျောင်းတိုင်၌ပဒါနစာချဆရာတော်ဖြစ်လာခဲ့ပါသည်။1980ပြီးနှစ်မေလ24ရက်မှ29ရက်နေ့အထိပြုလုပ်ခဲ့သည့်ဂိုင်းပေါင်းဆောင်တန်ခအစည်းအဝေးကြီးမှဖွဲ့စည်းလိုက်သည့်စကိုင်းမျိုးနှင့်တန်ခနိုင်ရကအဖွဲ့ရွှေကျင်တွင်လည်းအဖွဲ့ဝင်အဖြစ်တာဝန်ထမ်းဆောင်ခဲ့ပါသည်။1980ပြည့်နှစ်မှ1985ခုနှစ်တွင်စကိုင်းမျိုးနှင့်ရွှေကျင်ကိုင်းဓမ္မစရိယစာမှုဘွဲအကျိုးဆောင်ပထမပြန်စာမှုဘွဲပြဌာန်းကျင်းစာပြင်ဆင်ရေးအဖွဲ့ဝင်နိဂါယစာမှုဘွဲစီမင်းစည်းကမ်းရင်းဆွဲရေးအဖွဲ့ဝင်ပထမပြန်စာမှုဘွဲကျင်းပရေးအဖွဲ့ဝင်စကိုင်း၏ပုတ်ဆက်ကဥက္ကဋ္ဌတို့အဖြစ်ဆောင်ရွက်ခဲ့ပါသည်။1980ပြည့်နှစ်တွင်ဒီရကူစီရတော့အရှင်ညာနေတရနဲ့တွေ့ဆုံကညာစကြစီရတော့အရှင်လက္ခဏာဝေစီနာစီရတော့အရှင်မဟာမောဒရာပန္နိတာတို့နဲ့အတူစကိုင်းတောင်ရိုးရှိသာသနာဝန်ထမ်းများအတွက်ရေပွေးဝေးစီမံကိန်းဖြစ်သည့်ဒီရကူရေအလူတော်ဤဦးစီစီရတော့များအဖွဲ့တွင်ပါဝင်ခဲ့ပါသည်။ပြည်ပပညာတော်တင်ခြင်း1986ခုနှစ်တွင်မြန်မာနိုင်ငံမှအိန္ဒိယနိုင်ငံသို့ထွက်ခွာခဲ့သောလက်အခက်ခဲများကြောင့်1989ခုနှစ်ဇန်နဝါရီလတွင်တီလင်္ကာနိုင်ငံဂန်နီမြန်မာကျောင်းသို့ရောက်ရှိခဲ့ပါသည်။ကူလန်ဘူမြို့ရှိကီလာနီယာတက္ကသိုလ်တွင်မဟာတန်းအတွက်တက်ရောက်နေစဉ်ဘောရဲလာမြို့ရှိတီလင်္ကာ YMBA ၌အပိဓမ္မာပို့ချခြင်းကမ္မထန်စင်တာတစ်ခုတွင်တရားဟောခြင်းများပြုလုပ်ခဲ့ပြီး1989ခုနှစ်တွင်ဗုဒ္ဓစာပေလိလာရေးဆိုင်ရာမဟာဘွဲ့ကိုရရှိခဲ့ပါသည်။ဘာမောက်ကယုတ်ဘဝ1994ခုနှစ်တွင်မြန်မာနိုင်ငံသို့ပြန်လည်ရောက်ရှိခဲ့ပြီးသူဘောဓာယုတ်၌တရုတ်စီရတော့ဖြစ်လာခဲ့ပါတယ်မြန်မာနိုင်ငံသို့ပြန်မရောက်မီ1994ခုနှစ်ဩဂုတ်လတွင်အမေရိကန်ပြည်ထောင်စုမေရီလန်းပြည်နယ်စေဘာစပရင်မြို့ရှိမင်္ဂလာယာမကျောင်းသို့ကျွမ်းရောက်ခါအပိဓမ္မာသင်တန်းများပူချခဲ့ပါသည်တဲ့1995ခုနှစ်စကိုင်းတောင်ရိုးရှိတီတကူကပဗုဒ္ဓတက္ကသိုလ်တီချောင်ဖွင့်လှစ်သောအခါပါမောက်ခချုပ်အဖြစ်ဒါဝန်ယူကဘာသာစကားဌာန၌အင်္ဂလိပ်စာဒီပလိုမာတန်းနှင့်နောက်အခါဘီရန်များ၌တိုက်ဆိုင်ရာဘာသာရပ်များကို၎င်းအမေရိကန်ပြည်ထောင်စုကိုရီးယားမဂ္ဂဇီကိုဂျာမနီပြင်သစ်စားသောနိုင်ငံခြားမှကျောင်းသားကျောင်းသူများကိုပါဠိဘာသာနှင့်အဗိဓမ္မာတို့ကို၎င်းသင်ကြားပို့ချခဲ့ပါသည်။1996ခုနှစ်တွင်နိုင်ငံတော်မှဆက်ကပ်သောအက္ကမဟာကဏ္ဍဝဆကပဏိတာဘွဲတစိတ်တော်ကိုရရှိခဲ့ပါသည်။1998ခုနှစ်ဇန်နဝါရီလ1ရက်နေ့တွင်စံကလေးအယူဝါဒဝိနည်းဓမ္မကံအထီးကရုံးမူခင်းကိုစစ်ဆေးဆုံးဖြတ်ရန်နိုင်ငံတော်တန်ခတ်မဟာနာယကအဖွဲ့ကနိုင်ငံတော်တိကျဝိနည်းတို့အမှတ်7ကိုဖွဲ့စည်းပေးခဲ့ရာတွင်အဖွဲ့ဝင်အဖြစ်ပါဝင်ခဲ့ပါသည်။1998ခုနှစ်ဒီဇင်ဘာလတွင်အပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ဖွင့်လှစ်သောအခါဒီရကူစီရတော်၏တောင်းဆိုမှုအရဩဝါဒစရိယအဘမောက်ကအဖြစ်ဒါဝန်ယူကအပိဓမ္မာသင်တန်းကိုပို့ချခဲ့ပါသည်။2003ခုနှစ်တွင်စာပေလောကဂျိမ်းဝါနာအကြောင်းလ ీల ချက်စာတမ်းဖြင့်
အိန္ဒိယနိုင်ငံမဂရတက္ကသိုလ်မှပါရဂူဘွဲကိုရရှိခဲ့ပါတယ်2005ခုနှစ်ဩဂုတ်လ13ရက်တွင်ဘာမောက်ကချုပ်ဆရာတော်အရှင်သီလာနန္ဒပြည်ဝန်သားကယ်လီဖိုးနီးယား၌ပြန်လည်တော်မူသောအခါဒုတိယဘာမောက်ကချုပ်အဖြစ်ဆောင်ရွက်နေသည့်ဆရာတော်ဗျာကြီးသည်ထေရဝါဒတက္ကသိုလ်၏ဘာမောက်ကချုပ်အဖြစ်တာဝန်ပိရခံခဲ့ရပါသည်ထိုအချိန်မှစတင်၍2019ခုနှစ်နိုဝင်ဘာလတွင်ဂျမားရီအနားယူသည့်အထိဘာမောက်ကချုပ်အဖြစ်ဆယ်လီနှစ်ခန့်ဆောင်ရွက်ခဲ့ပါသည်2009ခုနှစ်တွင်မဟာသူဝရယုံ၏ပဒနာနာယကဖြစ်သူအရှင်နာရဒမှရွှေဂျင်နီကာယဥပဥက္ကဋ္ဌအဖြစ်ငားလာမြတာဝန်ထမ်းဆောင်ပြီးပြန်လည်တော်မူခဲ့ရာဆရာတော်ဘုရားကြီးသည်ထိုနှစ်ဩဂုတ်လတရက်နေ့တွင်နောင်တော်ကြီးအရိုက်ရာကိုဆက်ကန်လျက်ဒူဘော်တိုင်ဝန်ကျောင်းတိုင်များ၏ဦးစီးဗဒနာနာယကဆရာတော်ဖြစ်လာခဲ့ပါသည်2000ပြည့်နှစ်တွင်အက္ကမဟာပန္နိဒဘွဲတစိတ်တော်ကို၎င်း2018တွင်အက္ကမဟာတတ္တမဇောတိကဘွဲတစိတ်တော်ကို၎င်း2020ပြည့်နှစ်တွင်အဘိဓဇ္ဇမဟာရထကုရုဘွဲတစိတ်တော်ကို၎င်းဆက်ကခံခဲ့ရပါတယ်2018ခုနှစ်ကမော်ဘီမြို့နယ်ဓမ္မဒုဒဇီတဝန်တော်ရစီကိန်နာယာမကျောင်းတိုင်း၌ပြုလုပ်သည့်အကျဉ်20မြောက်ဗုဒ္ဓသာသနာတော်လုံးဆိုင်ရာရွှေဂျင်နိကာယတန်ခါအစည်းအဝေးတွင်စီရင်ဆရာတော်အရှင်အက္ခဏာနာပြီးခွန်သားနှင့်အတူဒုစဘက်ရွှေဂျင်သာသနာပိုင်အဖြစ်တင်မြောက်ခံခဲ့ရပါတယ်ပြည်တွင်းသာသနာပြုလုပ်ငန်းများဆရာတော်သည်အသက်16နှစ်အရွယ်ကပင်စာချကူတော်ဖြင့်ဆောင်ရွက်ခဲ့ရာ1958ခုနှစ်မြင်းတုံ6ပတ်စုပေါင်းကမဟာသူဝရယံကျောင်းတိုက်ကိုတီထောင်ပြီးနောက်စာချတိုက်ချက်တိုက်ရုပ်အစစ်အစစ်တာဝန်ယူခဲ့ပြီး2009ခုနှစ်တွင်ဗဒနာနိုင်ရကဖြစ်လာခဲ့ပါသည်2010ပြည့်နှစ်ဇွန်လ28ရက်နေ့တွင်မဟာသူဝရယံ၏မုံရွာတိုက်ခွဲအဖြစ်တတမဇောတိကသူဝရယံကျောင်းတိုက်ကိုတီထောင်ကနှစ်နှစ်အကြာတွင်တိပိတကတရဇဂိုင်းဆရာတော်အရှင်အဘိဇတပြီးဝန်သားကိုနိုင်ရကအဖြစ်ခန့်အပ်တာဝန်ပေးခဲ့ပါသည်ထိုနှစ်ဝါဇိုလ၌ပင်တန်လင်းမြို့၌ဓမ္မဝိဇ္ဇလယသူဝရယံကျောင်းတိုက်ကိုတီထောင်ပြီးအရှင်ခေမင်းသာရာဘိကွန်သားကိုနာယကအဖြစ်စီလွတ်ခဲ့ပါတယ်။ထိုနေ့များတွင်ကျမ်းမာရေးအချိန်၏ရာသီဥတုမြတ်တသည့်နေရာတွင်တရင်တုံးရန်အတွက်ဆောင်ကို99ခုနှစ်ကပင်အလူကန်ရရှိထားသည့်မြင်းဦးလွင်မြို့အောင်ချမ်းသာရက်ွက်ရှိမြေပေါ်၌2012ခုနှစ်ဧပြီလ6ရက်နေ့တွင်ဓမ္မသာဟာယသာသနာစင်တာကိုတည်ထောင်ပြီးဓမ္မပြုဝါဒေါခင်လာတင်း၏စီစဉ်ဆောင်ရွက်ပေးမှုဖြင့်2013ခုနှစ်မှ2019ခုနှစ်အထိလူပုဂ္ဂိုလ်များအတွက်ဓမ္မစာပေသင်တန်းကျောင်းများကို9နှစ်ကြာဖွင့်လွှတ်တင်ကြပေးခဲ့ပါတယ်2018ခုနှစ်ဇန်နဝါရီလ30ရက်နေ့တွင်လေကုမြို့နယ်ငါးစုဆောင်ဒေသ၌ဓမ္မဝိနည်းစင်တာကိုတည်ထောင်ကရန်ကုန်ဓမ္မပညာသင်တန်းကျောင်းအဖြစ်ဖွင့်လှစ်တင်ကြပေးခဲ့ပါတယ်2016ခုနှစ်တွင်ဒယာနန္ဒဖောင်ဒေးရှင်းကိုတည်ထောင်ကဆရာတော်ဘုရားကြီးဇာတိစင်ကူးမြို့နယ်တိုက်နယ်စင်ယုံအရှင်စီ16ကရင်ဆက်မြစ်တာနန္ဒစီယုံကိုအင်ဆောက်စီပြီး2016ခုနှစ်ဇန်နဝါရီလ16ရက်နေ့တွင်နိုင်ငံတော်အစုဖြတ်ထမ်းလွှဲပြောင်းပြီးရခဲ့ပါတယ်။ထိုနှစ်ဧပြီလ26ရက်နေ့တွင်ရကန်းစင်တောင်ချင်း၌တစ္ဆာနန္ဒဓမ္မစင်တာကိုတည်ထောင်ဖွင့်လှစ်ကကျောင်းထိုင်အတွင်းမဟာဗန္ဓမုနိဇေဒီတော်ကိုတည်ထားကူးကွယ်ခဲ့ပါတယ်။အမေရိကန်ပြည်ထောင်စုပင်ဆယ်ဗေးနီးယားပြည်နယ်ဘက်တလီယမ်မြို့တွင်တစ္ဆာနန္ဒဓမ္မစင်တာကျောင်းထိုင်ကို၎င်းပြင်းဝလွန်မြို့နယ်ပွေးတောင်ဒေသတွင်ဓမ္မဝိဟာရကျောင်းထိုင်ကို၎င်းနေပြီးတော့ဥဒ္ဒရာသီရီမြို့နယ်ဝစီယနန္ဒဒူဘောရယုံကျောင်းထိုင်ကို၎င်းထမံတီဆောက်ခဲ့ပါတယ်။ညောင်မင်းရွာရှိမဟာနန္ဒီယမဘော်တော်မူကျောင်းတိုက်မန္တရာမြို့နယ်ရှိသာသနာတက်ဆသာသနာစောတာယုံကျောင်းတိုက်အေယာဝတီတိုင်းညောင်ကုန်းမြို့နယ်ရှိတက္ကိနာယုံကျောင်းတိုက်အမရပူရမြို့နယ်ရွှေကျက်ရွာရှိဓမ္မယုံတိုက်တစ်တို့ကိုလည်းမဟာသူဝရယုံ၏ဝန်သားတိုက်ခွင့်များအဖြစ်စီမံအုပ်ချုပ်ခဲ့ပါတယ်။စကိုင်းမြို့နယ်မဟာသူဝရယုံကျောင်းတိုက်၏အနောက်မြောက်တောင်ရှိနောင်တော်ကြီးအရှင်နာရထ၏အန္တိမသာဗနာကျင်းပါရဌာနတွင်ယထကုရုဗိမာန်တော်ကိုတည်ဆောက်ကန်တစ်စင်တဘိုးရလာစံတရက်နေ့တိုင်းအယကဆရာတော်ကြီးအထိတ်အမှတ်ယထကုရုမူဇာကုတုဝဲကိုကျင်းပစေခဲ့ပါတယ်။တရားဟောပြောခြင်းဆရာတော်သည်1983ခုနှစ်မှ1985ခုနှစ်အတွင်းမဟာသီဝရယုံတိုက်ရုပ်ဆရာတော်ဘဝဖြင့်အေယာဝတီတိုင်းဂျုံပြိုအနိဒဝိုက်တွင်မလင်ဆန်လူအသင်းနှင့်ဆက်ဆက်၍၎င်းတိုက်ကြီးမြို့နယ်ဘက်တွင်စာပြန်ပွဲများ၌၎င်းတရားဟောပြောမှုများပြုလုပ်ခဲ့ပါသည်။2000ပြည့်လနှစ်များတွင်အပြည့်ပြည့်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်၌MRD ဘီဘူးရုပ်တန်လိုင်းကရဗုဒ္ဓသာသနာနှင့်ယနေ့ကပါယနေ့လူသားများနှင့်မနက်ဖြန်ကပါတောတာပန်၏ဘဝဘုံရင်လာနေဦးကလဓမ္မလက်ဆောင်ဟူသောတရားတော်များလာရောက်ရိုက်ကူကထုံလွန့်ပြသရမှဘာမခွချုပ်ဆရာတော်အဖြစ်လူသိများထင်ရှားခဲ့ပါသည်ဘဝခီဓမ္မစီမီတွင်စည်ရင်ပြုစုထားမှုအရဟောကြားခဲ့သည့်တရားတော်အဖို့ယေရှုစုပေါင်း2800တပုတ်ရှိသည်ဟုဆိုပါသည်ဘီဘသာသနာပြုခြင်းဆရာတော်သည်သီရိလင်္ကာနိုင်ငံ၌မဟာရန်တက်ရောက်နေစဉ်ကမ္မထန်စင်တာတစ်ခုတွင်တရားဟောပြောမှုများပြုလုပ်ပြီးမြန်မာနိုင်ငံသို့ပြန်ရောက်ပြီးနောက်1998ခုနှစ်တွင်
အမေရိကန်ပြည်ထောင်စုဘော်ဒီမွန်မြို့ရှိကေလာသဝိဟာရကျောင်းတိုက်သို့ကြွရောက်ကမြန်မာဗုဒ္ဓဘာသာဝင်များကိုအဘိဓမ္မာသင်ခန်းစာများပို့ချပေးခဲ့ပါတယ်။ဂျာမန်ဗုဒ္ဓဘာသာသမဂ္ဂအဖွဲ့ဝင်ဒေါက်အခညာနီပြည်သိမှုရ2003ခုနှစ်ဇူလိုင်လ6ရက်နေ့မှ20ရက်နေ့အထိဆရာတော်ဘုရားကြီးပထမဆုံးဥရောပသာသနာပြုခီးစဉ်အဖြစ်ဂျာမနီနိုင်ငံသို့ကြွရောက်ကအဘိဓမ္မာသင်တန်းများကိုပို့ချပေးခဲ့ပါတယ်။2004ခုနှစ်ဇူလိုင်လ19ရက်နေ့မှဩဂုတ်လ14ရက်နေ့အထိနယ်သာလန်နိုင်ငံအင်စတာဒန်မြို့နှင့်ဂျာမနီနိုင်ငံတို့တွင်မဟာသတိပဋ္ဌာန်နှင့်အဘိဓမ္မာတို့ကိုသင်ကြားပြသခဲ့ပါသည်။2005ခုနှစ်ဇွန်လ26ရက်နေ့မှဇူလိုင်လ26ရက်နေ့အထိဂျာမနီနယ်သာလန်ဩစတြေးလျနိုင်ငံများသို့ကြွားရောက်ကားတရားဓမ္မများဟောကြားပြသခဲ့ပါသည်။2006ခုနှစ်ဇွန်လ19ရက်နေ့မှဇူလိုင်လ31ရက်နေ့အထိ42ရက်ခန့်ကြာမြင့်သည့်သထုဒ္ဓအကြိမ်ခရီးစဉ်တွင်ဂျာမနီ၊နယ်သာလန်၊ဩစတြေးလျနိုင်ငံများအပြင်ဆွစ်ဇာလန်နိုင်ငံ၊ဂျနီဗာမြို့သို့ပါကြောက်ရောက်ပြီးမဟာသတိပဋ္ဌာန်သို့ပြိဿသမုပ္ပံ၊ဝိပဿနာအတွက်အဘိဓမ္မာစသည့်တို့ကိုဟောကြားပို့ချခဲ့ပါသည်။ရေးသားပြုစုခဲ့သည့်စာပေများဆရာတော်သည်ကူမာလာကိုတုလစကိုင်းအရှင်နန္ဒမာလာဘိဝန္ဒဟုသောဂလောင်အမည်များဖြင့်1992ခုနှစ်မှစတင်ကဓမ္မပြုဝါစာဆောင်၌အချက်နည်းနည်းလျှော့မုံတုံဝိုဖြစ်စသည့်ဓမ္မယတဆောင်းပါးများရေးသားခဲ့ပါသည်။စရိယယကူမာလာအမိဖြင့်၅ပုဒ်၊ကိုတုလစကိုင်းအမိဖြင့်၂ပုဒ်၊အရှင်နန္ဒမလဘိဝန္ဒအမိဖြင့်၂ပုဒ်ရှိသည်ဟုဆိုပါတယ်။ဘာသူဘောရယုံကျောင်းတိုက်တီထောင်မှု25နှစ်ပြည့်အထိတ်အမှတ်အဖြစ်တည်ထားသည့်တိရိဝိဇ္ဇာငွေရတုစီးတီ၌ကျင်းရွှေတိတော်တင်ကောင်းကင်ကျိုးကိုမောင်ကြီးတို့အမိဖြင့်ရေးဆက်ခဲ့မှုပါတယ်။နဝမရွှေကျင်သာသနာပိုင်းစံကင်းဆရာတော်ဘုရားကြီးတတ်တော်တရားပြည့်ဝိဇာတမွေးနေ့အထိတ်အမှတ်ဖြစ်ဂုရုဝနနာဂဂါထာတထောင်ကို၎င်းဧကတတမရွှေကျင်သာသနာပိုင်းကြည်မြင့်စီရတော်ဘုရားကြီးတတ်တော်တရားနှစ်ပြည့်ဝိဇဒမွေးနေ့အထိတ်အမှတ်ဖြစ်ဂကုံကလဝနာနာဂါထာတရားကို၎င်းတိရသမရွှေကျင်သာသနာပိုင်းညောင်ရွှေစီရတော်ဘုရားကြီးညောင်ရွှေကျောင်း၌250ပြည့်ရွှေတုအထိတ်အမှတ်ဖြစ်ယထကုရုဝနာဂါထာ50ကို၎င်းရေးဆက်တည်ခုံပူဇော်ခဲ့ပါသည်။1992ခုနှစ်တွင်ဂုရုပတိဂါထာအမိယစံကင်းစီရတော်ဘုရားကြီးထေရုပတိကိုဗထရာတတိစီရတော်အရှင်မာနိဒတိတိဘိကွန်သားနှင့်တွဲဖက်၍ပြုစုခဲ့ပါသည်။1996ခုနှစ်တွင်စကိုင်းတောင်ရိုးရှိတမိန်တော်ကျောင်းမှဆရာကြီးဒေါ်မာလာကြီးအထုပ်ပတိအဖြစ်တမိန်တော်တရားဆရာကြီးဒေါ်မာလာကြီး290ကျော်ဘဝခီးကိုရွှေရင်သာဆရာတော်ကြီးတိုက်တွန်းချက်အရရည်သားပြုစုခဲ့ပါသည်။1998ခုနှစ်တွင်ဒေါ်ထတ်သမရွှေကျင်သာသနာပိုင်းရွှေရင်သာဆရာတော်ဘုရားကြီးထေရုပတိကိုရွှေရင်သာဆရာတော်ကြီးဘဝနှင်စားပြီးအထွေထွေခုကြီးပြုစုထုတ်ဝေခဲ့ပါသည်။2015ခုနှစ်တွင်စကိုင်းတီပိတကဆရာတော်အမှုပြုသောတပည့်ကြီးများကဆရာတော်ဘုရားကြီး95နှစ်ပြည့်စိန်ရတုဝိဇာတကုရုပူဇာအဖြစ်ဆရာတော်ဘုရားရေးဆက်ခဲ့သောဂါထာများကိုဓမ္မဂိတိကအမည်ဖြင့်၎င်းစကပြေပိုင်းဆိုင်ရာဆောင်းမစသည့်တို့ကိုဓမ္မစာပေအထွေထွေအမည်ဖြင့်၎င်းစူးစိထုတ်ဝေခဲ့ကြပါသည်။လောကသားတို့အတွက်မြတ်ဗုဒ္ဓ၏ကြိုးပမ်းချက်အဘိဓမ္မာမြတ်ဒေသနာပရိစ္ဆေသမုပ္ပတ်ကိုပဋ္ဌာန်းနည်းဖြင့်ဆင်ញင်သုံးသက်ခြင်းပဋ္ဌာန်းမြတ်ဒေသနာသုတ္တအနိချုပ်များစသည့်ဆရာတော်ဟောကြားခဲ့သောတရားတော်များကိုအတ္တမစာစီကပုံနှိပ်ထုတ်ဝေခဲ့ရာဓမ္မစာစင်ပေါင်းရာကျော်ထုတ်ဝေခဲ့ပြီးဖြစ်ပါသည်။ဆရာတော်ဘုရားကြီးအကြောင်းဆရာတော်ဘုရားကြီးဘဝတတထေရုပ္ပတိကိုမြာတန်းဆန်ကဘဝခီးနှင့်ဓမ္မစီမိအမည်ဖြင့်2020ပြည့်နှစ်တွင်ရေးသားထုတ်ဝေခဲ့ပြီးထိုနှစ်အတွက်အမျိုးသားစာပေစုစာပေပရိသတ်စုကိုရရှိခဲ့ပါသည်။ဒီနှစ်ကြာအချိန်ယူရေးသားခဲ့ရသောထိုစာအုပ်သည်ဆရာတော်ဘုရားကြီးဘဝအကြောင်းကိုအခန်း23ခွဲခွဲကပြုစုဖော်ပြထားတဲ့အတွက်ဆရာတော်ဘုရားကြီးထေရုပ္ပတိကိုအသီးစိတ်သိခြင်းတော့ဖတ်ကြည့်ကြဖို့တိုက်တွန်းအပ်ပါတယ်ခင်ဗျာ။အဆုံးတိနာထောင်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။